色的只有那泪。来今天嘛，把人毕业那边怎样了？高点输了，我谈了几下钱。哎，刘娜也碰你啊？哦，碰那么的哦，得加古比比啊。古比比是啊，伢东考了来碰那么的，但嘛比。哎，那都哎，你碰那么多了，比他们。碰那么个，你俺现在交在故宫这些。Hello。啊，我是搞表演的，蛮会念木兰的。啊。好吧，瑞雪。我今天没忙，人家约的会啊，也有三米吧。哦，蛮稳的嘛。哦，钢筋是顶烂的。钢筋，把棉片都烂不掉。棉烂嘛，加几两片。比着，你比着，谁用腰你撸吧？加十两片的。哎呀，我，哥，轮你的嘞，前天收来。我前天就轮他的里面的嘛。我是要问你，要轮多少的工，轮几两万的？好个，怎么我这钱来两千吧，没咯？哦，张超的来转来结束的嘛，瑞雪。好。妈的，露娜，好吗？大大，露娜，请你，露娜，哭了老在这里面的。露娜，哪来高爷？那都来没得有些，主要刚开始没来，过来没人问你，问你么？问你么子啦？刚开始也蛮好的，都你让他靠风叫呼来的。大叔，谁啊？我来养不？好吧，好吧嘞，都要我来养。高根是该有上来了闹，高根阿哩，是该谁公表演？是公阿雷尼阿哩呗？高根不得病哦，阿曼蒂阿苏罗，他苦白死，阿拉阿哩，高根一切受命嘛，为你忙是为一切呗。哎，一切干乱，这哪里安了啊？雷娘的呗。李爸，这妈那些风标人啊，是俺刚给人家买了标标，不老标了身体浪撇到啊啥的，是标来这妈又没了些听的了啦。是俺苦老标啊，是妈怕他得心。拉索，哪儿好了？变了没有？雷
do la so do do re do re do re re do la so la ba la bien no tui ne lo na chi tui go su shan ni ba re จะการชีชีเจซอยตะดีทามีละนี่เซตรีจิงงามยอนีดาลอซองตรีจิงกะนาอไคดาเลเนเปียวญิญิงางีดาติ you we but that night you know I'm hot on a little further chill on a little way when we may coco chinira tomorrow ကျက်ချက်ချီဆိုရင်ငါမမယုံနိုင်သွေးပြတ်သွားလေသလားအချစ်စိတ်တလုံးရှင်ခေါ်နေစေကနာတာဟောဝဟောဝဟုတ်သွင်းဝင်းနေကိုနေချစ်သူတွေဖြစ်တော့မယ်ဆိုတာဒါမှမဟုတ်အဲ့တော့ဝင်းနေကိုလာကြောင်းလို့ပဲနေ တောင်းရဲ့နော်နေပါဦးကောင်းကဝင်နေကိုချီးရေးဆိုတာလေဘယ်သူကချစ်သူတွေဖြစ်ပြီးလို့ပြောနေဟင်သူကမပြောကိုယ်စိတ်ပြရလို့တည်မြဲတော်လေးဝင်နေရောကိုချစ်တယ်ဖြစ်ရမယ်စွတ်တောင်းလေစွတ်တောင်းတော့ဘောနေရာမှာနေတိုင်းဦးစွတ်တောင်းပြောပါ นี่โกจิตอ๋อก้องเนี่ยนะมันบาดูดิจิเลยชัดๆเลยบากางเนี่ยบาหลุดรู้สึกยังโกจิตเด้ลูกเป็นเปียวไปเมจะสกาดิจิจิตจิตเนาะเนาะตะดีตามีละยังจิตเด้ฮะจิตเด้ฮะจิตเด้ฮะกูยังจิตเด้ ကိုင်းလေးနဲ့ပြောမြင်ရင်ငါငေးတတ်သည်ယူမီဘတ်နိုင်ရှင်လိုတော့မဟုတ်တော့ဘာလို့လဲကွာကမီးစားတွေဖြစ်နေပြီပဲဒီမှာလေကိုမကြိုက်တဲ့အမှုကျင့်နေလို့ပြင်ခိုင်းပေါ့အဓိကလေသူညံ့နာများတာကိုမကြိုက်ဘူးဆိုတော့နေပြောထားတဲ့နော်အေးလေစော်မရှုပ်ဖို့နောက်ကြီးစားမထားဖို့ချားမိတ်ကလေးနဲ့ပြောပြီမလို့ဟုတ်တယ်အဲ့ခေတ်တော့တောင်းထားတဲ့နာပေါ့အဲ့ဒါအဓိက ဟိုလေတော့ဆော်ရှုပ်နေမှာမဟုတ်တာဟိုဝင်းနေပေါ်မှာတစ္ဆာရှိနေရမယ်လေဟာနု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 သူကအရင်တော့တော်တော်ရှုပ်ခဲ့တာနော်ရှုပ်တာမှစီရောရောရဲ့ခြေတော့ကြာနေဟိုဘက်ထိုးလိုက်ဒီဘက်ထိုးလိုက်ဟိုဘက်ပြန်လို့ဒီဘက်ပြန်လို့ဟိုဘက်ရှာလို့အားရှုပ်ပြန်ရှုပ်နေတာပဲအဲ့လိုရှုပ်တာဟုတ်တယ်ဟုတ်ကဲ့ပြောပြမယ်ထမရှုပ်ဘူးလို့မပြောနိုင်ဘူးအားကြောင့်အခုလေကတိတောင်းထားဖို့
ပါတယ်လေ။ဝါး amazing ။ဒါတို့နေတဲ့သူ့ရုံနေပေါ့ဟလား။ဟဲ့။မရောက်ပါဘူး။ဟေးအဲ့ဆိုဘာဖြစ်လို့လဲ။ဝင်းနေကဗုဒ္ဓဘာသာဆိုတော့ကံကိန်းအကျိုးရုံနေလေ။ Right right ။ကောင်းတာလို့ရင်ကောင်းတာဖြစ်မယ်။ဝင်းနေကသူ့ပုံမှာစိတ်ကောင်းထားတယ်ဆိုတော့သူလည်းဝင်းနေပုံမှာပြန်ကောင်းလာမယ်လို့ယုံကြည်တယ်။ဟောပါကတကယ်ကြီးလား။ตามอยู่อ่ะชาตาพี่ตะมีจะได้ปูมายามเลยทุกข์อ่ะเปล่าเนาะเออติชาจิก่อนไม่มีล่ะยามแม่ซึมไม่ชีวาแน่มาแล้วจนตะเกียวไม่มีไอ้กามาเนี่ยอาจารย์ไม่ใช่อาจารย์ชาพี่รอโกล่ะปะตะดิสกาเลยล่ะพี่พี่รอโกตั้วไอ้นักกูตะกอกๆไล่ဘာလို့တော့ကမလီမြင်သွားပြီကြာရှင်းအောင်ဝင်းနေအိစောက်မရောမလားကိုတကယ်ပြောနေတာကိုအဲ့ကောင်မလီကိုတီးလဲမတီးဘူးတကားမှလည်းမမြင်ဘူးကိုပြောတာကိုရှုံးနော်ဟုတ်မှာပါကိုတချင်းနေက
အတွဲကွေထဲမှာပေါက်နေတာဆိုတော့ကို့အဆူရောမန်းသိပြီးတော့နာမိတ်ဆက်တာဖြစ်မှာပါဝင်းနင်းကိုစိတ်မဆိုးဘူးပေါ့မဆိုးပါဘူးခွင်းလွတ်တယ်ပေါ့စိတ်မှမဆိုးတာဘာလို့ခွင်းလို့ရပါလဲအဲ့ဆိုလေငွေနင်းကိုတခုတော့ပြောပါဥပမာဆုံးရှုပ်ဖို့လို့ဆုံးပွေးဖို့လို့ပြီးတော့ငွေနင်းပေါ်မှာတစ္ဆာရှိဖို့တခုပေါ့ဘယ်လိုပါဟုတ်ကိုရဲ့ငွေနင်းကအချစ်တွေအကုန်လုံးကို့ကိုပေးထားပြီးသားလေငွေနင်းရဲ့အချစ်တွေကိုကို့ကိုခံစားမိရင်ငွေနင်းပေါ်ကိုတုံ့ပြန်လာနိုင်မယ်တစ္ဆာလည်းရှိလာနိုင်မယ်မဟုတ်ဘူးလားဝင်းနေတာတော့ထူးဆန်းနေတယ်တချို့မင်းကြီးတွေဆိုရင်သူတို့ဘောမှာတစ္ဆာရှိဖို့အတွက်တစ္ဆာရှိရပါရင်တော့တောက်ခိုင်းသေးတာဝင်းနေကံကိုယုံနေလေကိုရဲ့ကံပါရင်စုံမယ်ကံကုန်ရင်လွဲမယ်ကံနေရင်တော့ခွဲရမယ်ဒါပဲလေအဲ့ထက်ပိုပြီးဘာမှမမျှော်လင့်အဲ့လိုစိတ်ထားလေးကြီးချောင်းပဲကိုမွန်နေရဲ့ပုံမှာပို့ပို့ပြီးတော့ချစ်လာမိတာတည်းသွားပါမယုံပါဘူးဒီလိုစကလုံးလှလှလေးနဲ့ပဲမင်းကလေးကိုပြောပြီးပြီနော်ဘယ်သူမှပြောဘူးဝင်နေတော့တယ်ဘယ်ပြောလဲ။ရောက်မအောင်။အဲ့ဆိုရင်ဝင်နေရောကိုပါလို့ပြန်ရမယ်။ဒါတော့မသိဘူးလေ။ကိုတက်တည်ပြရဲ့ပါပါမူတည်ပြီးရောဝင်နေရုံရမှာပေါ့။အဲ့ဆိုရင်ကိုဝင်နေတက်တည်ပြရမယ်။ကျွန်တော်ကတော့ဝမ်ကောင်းငင်ဆိုရဲ့ဖခင်ဥမ္မာမောင်ဆိုးပါ။ဒီမှာတော့ကျွန်တော်စနေတော့အေးစီတာပါ။ကျွန်တော်တို့လာရတဲ့အကြောင်းရင်းကကျွန်တော်သားနဲ့မမကြီးသူမမေတ္တာမျှနေတဲ့အတွက်လာရောက်တောင်းရနားပေါက်တာတွေ့နေလို့ငါချစ်တွေ့ကိုဆူရှာနေပါလေမင်းကြည့်ကြအတန်တဲ့မနာနေတွေ့နေကြမင်းကလေးတွေမမြင်တော့ကွာမင်းတယောက်တည်းwhen the door be me just a god is she she chase so yeah the dita me the la needs it twitching i'm gonna need a love so twitching can i a kind of lay near to you yeah ha so cloud down oh what kind of shop ba ni a la jang dita to a lo yo ya khu chin ne ai go ma la ko a ni che ya ဝင်းနေဟမ်အော်ထားလိုက်ပါဝင်းနေမလို့ဩရပါတယ်ဝင်းနေရှင်းမိမှာပေါ့ကွာညာကြည့်ရတယ်ဆက်ပြန်ပါဘယ်လိုလိုက်ပြည့်တယ်ပေါ်နေတလဆက်ခဲကြတာအဲ့ဒါဆိုကျွန်မပုံပြောတာရှင်ဘာလို့ဒီကိစ္စမပြောရတာလဲဘာဖြစ်လို့လဲဆိုတော့ဟယ်လိုအခုပြောနေတာဘယ်သူလဲဒါကောင်းကင်ရဲ့ဖုန်းမဟုတ်ဘူးလားဟုတ်ပါတယ်ဒါကောင်းကင်ရဲ့ဖုန်းပါ
ကုတ်ပြောနေတာဘာလို့လဲမသိဘူးကျမငွေလာရောက်မှာကောင်းကင်ရဲ့ girlfriend ကောင်းကင်ရဲ့ girlfriend ဟုတ်လားကျမနာမည်ကဝင်းနေမောင်ကောင်းကင်ကခုရေချိုးနေတယ်ရေချိုးပြီးရင်သူနဲ့သူနဲ့ Hello ကောင်းပြောကောင်းကောင်းအခုဘာမှလဲဆော့ဆော့မင်းကလေးကဘာလုပ်လဲအော်သူလားကိုညီမကျောင်းပိတ်လို့အိမ်ဝင်လာနေတယ်။အဒီမရောမှာမောင်မနီယောတင်ရထွက်ဆောင်ဘူး။အကိုကြီးချိုးနေတော့လောင်းစီကဖုန်းဝင်လာ။တေချာလို့လားကောင်။လာရအောင်လိမ့်မယ်တော့မကြံနဲ့နော်။ကောင်းရဲ့ညီမဆိုရင်လာရအောင်သူနဲ့စကားပြောချင်တယ်။ရပါတယ်ပြောလို့ရပါတယ်။ဟိုဒါမှမဟုတ်လေဟိုလောစကောကဥမာကြီးချိုးပြီလားဆိုတော့ဝေစားမလဲရသေးဘူး။ဝေစားလဲရင်မှပြန်ဆက်လိုက်မယ်လေနော်။ Okay okay.